ကြာစံဟင်းကားချက်မှုပါခင်ဗျာကြာစံနေစိန်ထားပါပြီဒါကကြာစံဟင်းကားတွေကိုထည့်မှာကကျက်သွန်နီတေးသေးလေးတွေဒါကတာတူလေးပါဒါကကျက်နွေရက်လေးပါဒါကပဲလိပ်ပါခင်ဗျာရင်တော့ကျွန်တော်တို့ဘက်ကကျွန်တော်တဲတော့ကြတော့ဗျာပဲလိပ်ကြာစံဟင်းကားနဲ့ထည့်လို့ချင်းဒုတ်ရှစ်တွေထည့်ကြတာရင်တော့ကျွန်တော်တို့တဲတော့မှာကတရုတ်ကကြတော့ပဲလိပ်ချက်တယ်လေချက်တော့အဲ့ဒုတ်တန်လေးတွေမှာလှမ်းထားတဲ့ဟာလေးတွေကဒီဒုတ်တေးသေးလေးတွေမှာကြံနေခဲ့တဲ့ဟာလေးတွေကိုကြံနေခဲ့တဲ့ဟာလေးတွေကိုရှစ်ပြီးတော့ရောင်းတာဗျဒုတ်ရှစ်တယ်အရန်ကိုလေးပင်လေးစားလို့ကောင်းတယ်ဗျာကြာစံဟင်းကားထဲမှာထည့်လို့ရှင်ဒါပေမဲ့တခုတော့ဒုတ်ရှစ်မရှိတော့ဒါနဲ့ပဲပေါ့ဗျာကဲရေယူနေဦးတည်ထားတယ်ဗျာရွေးပွက်ပြီဆိုလို့ရှိရင်ကျွန်တော်ဒါလေးရင်ထည့်မှာဘာဖြစ်လို့ဒါလေးရင်ထည့်တာလဲဆိုလို့ရှိရင်ဒါကနည်းနည်းလေးလေမာတဲ့အတွက်ကြောင့်မလို့ရင်ထည့်မှာပါနော်ယေရှုလာပါပြီခင်ဗျာယေရှုလာပြီဆိုတော့မယ်ဒါတွေကိုထည့်မယ်နော်ပြီးမှကျွန်တော်ကဂျင်းကျက်သွန်မြူကိုဂျင်းတက်သွန်မြူကျက်သွန်နီစီမွေးတက်မှာနော်ကဲထည့်ထားပြီးပြာစီမွေးတက်ပါမယ်ဗျာဒါဂျင်းကျက်သွန်ပြူကျက်သွန်နီဒါထောင်းထားတာရှောင်းတယ်မုန်းတယ်နော်စီမွေးတက်ပြီရှုံမနည်းနည်းထည့်ပါမယ်စီမွေးတက်တဲ့ရှင်မများလေးပေါက်မယ်စီမွေးတက်တာနုံးလာပြီဆိုတော့ကြက်သားထည့်မယ်ကြက်သားစကားလေးတွေစီမွေးတက်ပြီးသွားပြီဆိုတော့ဆောဆောနာကထည့်ထားတဲ့အိုးတွေကိုထည့်မယ်နော်ဆောကအမှလည်းပဲပြားတွေပါတယ်ထည့်ထားတဲ့အိုးတွေကိုထည့်မယ်ဗျာကြက်သားထည့်ပြီးတော့ပွက်ပြီးဆိုလို့ရှိရင်ကြာစံထည့်မယ်နော်ကြာစံညှက်အောင်တော့ရှေးကြီးတွေမထည့်နဲ့ရှေးကြီးထည့်စားမကောင်းဒါထည့်ပြီးတော့မှစားရှုံမို့ကြက်သားမို့နည်းနည်းစီထည့်မယ်နော်ကြာစံထည့်ထားတာတစ်ပွက်လောက်ပွက်ပြီးဆိုရင်တော့စားအရှုံမို့ထည့်မယ်ဗျာရှုံမို့ကကျွန်တော်ဒီစုံးမဲ့ထည့်မယ်ကြက်သားပါတော့ရှုံမို့ရိုင်းသုံးစားမလို့ကြက်သားမို့ထည့်မယ်စားနည်းနည်းပဲထည့်မယ်ပြီးတော့မှ
ကြံပြီးလိုက်ကြည့်မယ်နော်ကဲနောက်ထပ်15မိနစ်လောက်ဆိုရင်ရေကျပြီကြာစံကလေရေမကျရင်စားလို့မကောင်းကြာစံဘက်ကြီးတွေမာနေလဲစားလို့မကောင်းကြာစံဟင်းကရေကျမှစားလို့ကောင်းတာမီးပြတ်သွားလို့အောက်မှာမီးသွေးနဲ့ပါခင်ဗျာရပါပြီခင်ဗျာရောင်တင်သိမ့်မထည့်လိုက်ပါဘူးရောင်တင်သိမ့်မထည့်တော့နည်းနည်းလေးဖွေးပါတယ်ရပါပြီခင်ဗျာgood day